Hello အားလုံးမင်္ဂလာပါဗိုလ်ချုပ်ရဲ့နေ့ပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့သင်ခန်းစာထင်မှာမျှဝေပေးမယ်အကြောင်းအရာကတော့YouTube အသုံးပြုတဲ့ညီကောင်မောင်နှမတွေအတွက်ပေါ့နော် profile picture ရှင်းတဲ့နည်းလမ်းလေးကိုရှင်းပြပေးတော့မှာဖြစ်ပါတယ်ဒီ profile picture ကိုမကြိုက်လို့ကျွန်တော်တို့ကကိုယ်စကြ profile picture လေးတစ်ခုရှင်းချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ YouTube Studio ထဲကိုဝင်မယ်ဝင်ပြီးရင် customization ကိုတော့မယ်တော့ပြီးရင်ဒီ branding ကိုလာမယ် branding မှာ change profile picture ပေါ့နော်ကိုမ picture မရှိသေးဘူးဓာတ်ပုံမရှိသေးဘူးဆိုရင်တော့ကျွန်တော်တို့ကဒီ www.canva website ထဲကိုဝင်ပေးရမှာဖြစ်ပါတယ်ဒီ Canva website ထဲကိုရောက်တော့ပြီဆိုရင်တော့ကျွန်တော်တို့ကဒီမှာကျွန်တော်ယူထားတဲ့ဟာပုံလေးတစ်ပုံရှိတယ်ပေါ့YouTube profile picture လေးရှိနေတာပေါ့နော်YouTube profile picture မှာကျွန်တော်တို့ကကိုယ့်ရဲ့ပုံကိုချိန်မှာပေါ့ချိန်မယ်ဆိုတော့အခါကျတော့ကိုယ့်ရဲ့ပုံကိုထည့်လိုက်မယ်ထည့်လိုက်ပြီးတော့ size အကြီးသေးကလို့လုပ်ပေးလို့ရပါတယ်ဒီလိုမျိုးထည့်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီပုံကအရင်ဆုံး save ပါမယ် share ကနေပြီးတော့ download ကနေပြီးတော့ဒီမှာ JPEG နဲ့ save မှာဖြစ်တဲ့အတွက်ပေါ့နော် PNG စင်မဲ့လူကလည်း PNG ပေါ့ JPEG စင်မဲ့လူက JPEG ကိုရွေးပြီးတော့ download ဆိုတဲ့ file လေးကိုစာသားလေးကိုနှိပ်လိုက်မယ် download ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီနေရာမှာဒီမှာ download ထဲဝင်မယ် download ထဲဝင်ပြီးရင်သူ့ကို right click ထောက်ပြီးတော့ Canva ယူလိုက်မယ် Canva ယူပြီးတော့ပိတ်လိုက်မယ်ပိတ်ပြီးရင်သူ့ကိုခေါက်လိုက်မယ်ဒီ desktop ပေါ်မှာ right click ထောက် paste နဲ့နေပြီးတော့ချပါမယ် paste ချပြီးရင်ကျွန်တော်တို့ကဒီနေရာမှာဒီ YouTube Studio ထဲလာမယ် YouTube Studio ထဲမှာ customization နေပြီးတော့ branding ကိုလာမယ် branding ကနေပြီးတော့ change ဆိုတဲ့ခလုံးလေးကိုနှိပ်မယ် change ဆိုတဲ့ခလုံးလေးကိုနှိပ်ပြီးရင် desktop ကိုရွေးမယ် desktop ရွေးပြီးရင်ကိုထားခဲ့တဲ့ပုံကိုဒီ YouTube profile picture ကို open နဲ့နေပြီးတော့ဖွင့်လိုက်ပါမယ် open နဲ့ဖွင့်လိုက်ပြီးရင်တော့ done ကိုနှိပ်လိုက်ပါမယ် done ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီဘက်မှာYouTube profile picture လေးကဝင်တော့ဖြစ်ပါတယ်သူ့ကို publish နှိပ်လိုက်မယ် publish နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ကကိုရဲ့ဒီ profile picture YouTube profile picture ကအတည်ပြုတော့ဖြစ်တဲ့အတွက်ကိုရဲ့ main channel ထဲကိုလာမယ် main channel မှာဒီ channel မှာဒီနေရာမှာပေါ့နော်သူ line ကောင်းသလိုမျိုးဒီနေရာမှာ change ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့အခုလောဆယ်ဒီဘက်မှာ publish လုပ်ပြီးလုပ်ပြရှင်းတော့သူကချင်းမှာပေါ့နော်သူကနည်းနည်းကြာလို့ရှိရင်အလိုဒီနေရာမှာကိုထည့်လိုက်တဲ့ profile picture လေးကရောက်ရှိလာမှာဖြစ်ပါတယ်ဒီနည်းလမ်းကတော့ဒီ Canva website ကိုအသုံးပြုပြီးတော့ပေါ့နော် Canva website ကိုအသုံးပြုပြီးတော့ YouTube profile picture ရှင်းတဲ့နည်းလမ်းလေးပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးကတကယ်ရှင်းများအတွက်အကျိုးတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်